Hello, Myanmar. Channel dini page to me sa di page ajam phe bare di page online issue to page content to go boost lo mya phe ne boost anniversary so yi pone bare di boost anniversary ne boost post lo pon lo channel pya pya payment phe de atwa jamo boost anniversary channel te chen ne le ba me channel di ma chi ma so lo shin page not allowed address phe de atwa jamo channel seat detail te chen ne bi channel ta pya me seat detail ne le shin channel account quality ne ya yaw me atwa jamo account quality ne direct la me okay channel di ma chi ma so address access permanent registered phe da khe ra ba no address access permanent registered phe da kheကျွန်တော်ပြုပြင်အရင်ခက်ခဲတဲ့အတွက်ကြောင့်မို့ဒီနေ့ဒီဗီဒီယိုမှာ permanently registered ဖြစ်တာဆိုတော့ဘယ်လိုပြုပြင်ပြီးဘယ်လိုကောင်းအောင်လုပ်သွားရမလဲဆိုတော့ပတ်သက်ပြီးအသေးစိတ်လို့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာ page not allowed address ကနေ address access permanently registered ဖြစ်တာဆိုတော့ပြုပြင်နည်းကျွန်တော်အသေးစိတ်လို့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ပထမ step အနေနဲ့ကျွန်တော် page boost university ဖြစ်တော့ခဲ့ဆိုကျွန်တော်ဒီနေ့မှာ request view ဆိုပြီးပေါ်နေပါတယ်ဒီ page owner မသိနားလေပဲနဲ့ request view တင်တဲ့အခါအမားလေးလောက်တော့ခဲ့တဲ့အတွက်ကြောင့်သူရစာ permanently registered ဖြစ်တော့ခဲ့တယ်ဒီရပ်ပေါင်း30တဲ့ကျော်တော့ခဲ့လို့ရှိရင်သူက permanently registered ဖြစ်တော့ခဲ့တကယ်လို့ request view တင်တဲ့အခါမှာတေချာလေးကောင်းမှုတင်မယ်ဆိုလို့ရှိရင်တော့နိုင်ဝက်အတွင်းဒါမှမဟုတ်လို့ရှိရင်လည်း24နိုင် hour 48နဲ့အတွင်း upload ဖြစ်တယ်ညာလာအဖြစ်တော့ဒီ24နဲ့အတွင်း upload ဖြစ်တာပေါ့နော် okay ဒီဥစ္စာအမားဖြစ်တာဖြစ်သွားခဲ့ပြီဒီဥစ္စာဘယ်လိုပြပြင်သွားရမလဲဆိုတော့ပတ်သက်ပြီးအသေးစိတ်လို့ကျွန်တော်ပြောပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော် link တစ်ခုဖွင့်လိုက်ရှေ့အဲ့ link ကကျွန်တော် affiliate တင်ပြပါမယ်အဲ့တော့ကျွန်တော် tab အသစ်တစ်ခုဖွင့်လိုက်ပါမယ်ကျွန်တော်ဒီနေရာရောက်လာပြီကျွန်တော်ဒီမှာကျွန်တော်ဆိုရင် request view of the registered page ဆိုရှိရဒီနေရာကျွန်တော်တစ်ချက်သွားမယ် request view တင်လို့ရတယ်ဒါပေမဲ့ကျွန်တော် page permanently registered ဖြစ်တဲ့အတွက်ကျွန်တော်ဒီကနေ request view တော့ပြီးတင်လို့မရပါဘူးကျွန်တော်အများအားဖြင့် DM လို့ပြောတဲ့လူတွေရှိရဒီကနေတော့ affiliate တင်လို့ရလာမရတစ်ချက် live group အနေနဲ့ပြအောင်ဆိုကျွန်တော်ပြပြဖြစ်ပါတယ်ဒါပေမဲ့ဒီကနေတင်လို့မရအခြားနေရာကျွန်တော်တင်ပြတော့မှာဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာတော့အစမ်းသက်အနေနဲ့ကျွန်တော်ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော် page ကိုကျွန်တော်တစ်ချက်ရွေးပြီးသွားလိုက်ပါမယ် okay ဒီမှာပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုဒီအပေါ်ဆုံးဆိုတစ်ချက်ရွေးမယ် I am not sure which policy was valuation ကျွန်တော်တစ်ချက်ရွေးပြီးကျွန်တော် send ဆိုပို့လိုက်ပါမယ်Okay ကျွန်တော်ဒီမှာကြည့်မယ်ဆိုရင် review limit ဆိုမဲ့ပြလာခဲ့ကျွန်တော်ပို့လို့မရဘူးတကယ်လို့ကျွန်တော် permanently registered မဟုတ်ဘဲနဲ့ရိုးရိုး disable ဖြစ်တော့ခဲ့တယ်ရိုးရိုး registered ဖြစ်တော့ခဲ့ဆိုကျွန်တော်ဒီကနေပို့လို့ရှိရင်တခါတည်း24နိုင် hour registration နဲ့အတွင်းနိုင်ဝက်အတွင်း approve ဖြစ်တော့ခဲ့တာပေါ့နော် okay ဒီ step ကနေမရအောင်ဆိုရင်ကျွန်တော်ဘယ်လိုမျိုး topic တင်ရမလဲဆိုတော့ပတ်သက်ပြီးအသေးစိတ်လေးကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ပြန် account quality နဲ့တစ်ချက်လာမှာကျွန်တော် link တစ်ခုနေရာကျွန်တော် direct ယူတော့ပြမယ် okay ကျွန်တော်ဒီနေရာရလာမယ်ဒီနေရာရလာရင်ကျွန်တော်ဒီဥစ္စာပထမတစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာ address policy ဆိုလို့တစ်ချက်နှိပ်သွားရမယ်ကျွန်တော်ဒီ permanently registered ဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ address policy ဆိုတော့တစ်ချက်ရွေးသွားရမယ်ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်ဒီမှာ disable account ဆိုရွေးပြီးသွားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာစာသားလာလေး description ရေးပြီးထည့်သွားမယ်အဲ့ဒီစာသားကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးတဲ့ထည့်ရင်တစ်ခါလေး copy ကူပြီးထည့်သွားပါမယ် okay ကျွန်တော်ဘယ်နေရာတစ်ချက်ကြည့်မှာကျွန်တော်ဒီမှာပါနော် okay ကျွန်တော်ဒီစာလေးကျွန်တော်တစ်ချက် copy ကူပြီးထည့်လိုက်ပါမယ်ဒါကျွန်တော်တစ်ခါလေးရေးပြီးထားတာပါနော်ကျွန်တော်ဒီဥစ္စာဆိုလို့ရှိရင် page not allowed address တာ page back ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ page id ထည့်သွားရမှာပါနော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူမယ်ပြီးကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်တစ်ချက်ဒီဥစ္စာပြန်ဆွဲဆန့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာကို screenshot တစ်ခုထည့်ရပါမယ်ကျွန်တော်ဒီ page quality ပေါ့နော်ကျွန်တော်ဒီ ADS quality ကျွန်တော်တစ်ချက် screenshot ဆွဲပြီးကျွန်တော်ထည့်ရပါမယ်အဲ့ဒါကျွန်တော်ဆွဲထားပြီးသားရှိတဲ့အတွက်ကျွန်တော်တစ်ခါလေးထည့်လိုက်ပါမယ် okay ကျွန်တော်ဒီမှာထည့်လိုက်ပြီဆိုရင်ကျွန်တော်ဒီက send ဆိုတာပို့လိုက်ရှင် Facebook team တွေ review တွေရောက်တော့ခဲ့ပဲကျွန်တော်ဒီမှာဆိုတစ်ခါလေးပို့လိုက်ပါပြီဒီနေရာပို့ရင်ရပြီးတော့ဆိုမရသေးပါဘူးကျွန်တော် permanently registered ဖြစ်တဲ့အတွက်ကျွန်တော်2နေရာ3နေရာနဲ့ကျွန်တော်တို့ affiliate team ပြီးမှအဲ့ဒါမှ Facebook team နဲ့ live chat ထိုင်တယ်အဲ့ဒီ step တွေကျွန်တော်အားလုံးကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော်ဒီမှာ feedback ကျွန်တော်တစ်ချက်နေလိုက်ပါမယ်ကျွန်တော်ဒီမှာတစ်ချက်နေပြီဆိုကျွန်တော်ဒီမှာ page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော် page ကိုကျွန်တော်တစ်ချက်ရွေးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုနစာသားကိုကျွန်တော်တစ်ချက် page လုပ်ပြီးထည့်တော့မယ်ကျွန်တော်ဒီမှာဆွဲ stamp ပြမှာနော်ကျွန်တော်ဒီမှာ permanently registered ဖြစ်ကြောင်းဘာကြောင့်ဆိုတော့ပတ်သက်ကျွန်တော်ပြောပြမယ်ပြီးရင်ကျွန်တော်ဒီ app တစ်လုံးလေးမားနေပါနော် okay ဒီပေါ်နဲ့ရေးထည့်သွားပြီဆိုရင်ကျွန်တော်ဒီ send ဆိုဥစ္စာပြန်လာလဲ Facebook team တွေ review တွေရောက်တာဖြစ်ပါပြီ okay ဒီ step ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီ Facebook team နဲ့ live chat ထိုင်ဖို့သွားမယ်အဲ့ live chat ထိုင်ဖို့ထိုင်နေကျွန်တော်တစ်ခါကျွန်တော်ပြောပြပေးမယ်အဲ့အတွက်ကျွန်တော်ဒီမှာဒီဥစ္စာကျွန်တော်တစ်ချက်နေမယ် visit health center တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် find answer contact support ဆိုရှိရင်ဒီဥစ္စာကျွန်တော်တစ်ချက် get start နေပြီးသွားပါမယ်ဒါကြောင့်လုံးဝကျွန်တော် shortcut အနေနဲ့ကျွန်တော်ပြောပြတာဖြစ်ပါနော် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ contact address support ဆိုရှိရဒါလေးတစ်ချက်နေပြီးသွားမယ်okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုအခုနဘယ် page ဖြစ်တယ်လဲအဲ့ဒီ page ကိုကျွန်တော်ဒီမှာတစ်ချက်ရွေးပြီးသွားရမယ်ဒီဥစ္စာကျွန်တော်ဒီပထမ service add ထားလို့ဥစ္စာကျွန်တော်လုပ်ပြီးထားတဲ့ဥစ္စာဖြစ်တယ်တချို့ဥစ္စာဒီမှာမြန်မြန်ဆန် complete ဖြစ်သွားခဲ့တယ်တချို့ဥစ္စာကျွန်တော်ဒီမှာ in process ဖြစ်နေတချို့ဥစ္စာနည်းနည်းလေးကြာတယ် Facebook team ဘက်ကလည်းအခုချိန်မှာကက်ရောကကြောင့်နည်းနည်းလေးကြာချင်းတွေ့ချင်းရှိတယ်ပေါ့နော် okay ကျွန်တော်တစ်ချက်ပေါ်လိုက်ပါမယ်ဒီ page ကိုကျွန်တော်တစ်ချက်ယူသွားမယ်ဒီ page ဖြစ်တာပေါ့နော်အခုနဒီ boost university page not allowed address ဒီဥစ္စာဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ယူသွားမယ်တစ်ချက်ယူတက်ပြီးဆိုကျွန်တော်ဒီနေရာမှာဘာဥစ္စာဆိုပြီးယူသွားရမလဲကျွန်တော်ဒီ page နဲ့တက်ဆိုင်တဲ့ဥစ္စာပေါ့နော်ကျွန်တော်တစ်ချက်ယူသွားမယ်
But you told me, generally, my child also you with all the want to kill dinner, she kills and the water issue on the chenny, the chenny between general desalation to check coffee good Dima special with head on Mavano, below she general dinner, who second surely on the chet Mavano. The chat head of it in general, they must start chatting in general, they must solution waiting time, limit on song and limit on sound and show that changing to correct my depth will one. Okay, dinner the general lecture time of the general not good any general to show your dinner lecture time of me, so general chat account near the chalame. Now, John the chat page on question mark the chenny, but the chenny with on contact must create new case so see deals at on chenny with all your the short Leo such not debone a boy much of physical in a lecture time of Yashamayame, may I lose a may have debone and appear diamond to show that Yashamaya one deep. And you low may I lose a treasure on the end Saint Toyam not on chip up tamano. Okay, the end Saint John Toyam. Okay, a sentence in the John began to change the Bendigan Yan and Yarabano to make guest new chenny man. Deals a yard opponent to the female. That the promised step in the fitter. My account disable so be Utah, Utah piece the general materials contest possible for deals at the Chinese email. Deals at the Chinese general demand solution in it. Okay. The answer not the same all year demonstration on the chair, Sally on the chair deals sabona. For Bikume, pollution out the chair, so as being general linear and tabma. Ideas quality channel chat heavy channel start channel with all the Facebook team channel contact people channel a joint the second show banya swab channel the Facebook team fishing all yara one time through packet channel final decision banya violation channel the also long age banya banya sama kong autonomous channel pure with all the channel approve low pay by channel the light chat channel also channel Mapio Piata about the channel the solution channel the demanding Nami song PM also share pollution channel the page packet price pine sign banya pia also share at the channel also highlight the okay dini did one the lobby Alan on Jesuit Mare the girl Lugimilo fish my PB account my PB ADS net issue paid at Banya channel service payment local Alan on Jesuit Mare.